အားလုံးပဲမင်္ဂလာပါဒီမိတ်ဆွေ YouTube channel နေပြီးတော့တစ်ဖန်ပြန်လာပြီးကြိုဆိုလိုက်ပါတယ် Okay အားလုံးပဲစောစောကကျွန်တော်ပြသွားသလိုပဲပေါ့နော်ကိုယ့်ရဲ့ပုံလေးတွေကိုကိုယ်ပိုင်ကတ်တုံးလေးတွေဖန်တီးချင်တာပဲဖြစ်ဖြစ် တခြားသောလိုဂိုလေးတွေဖန်တီးချင်တာပဲဖြစ်ဖြစ်ပေါ့နော်ဒီဖုန်းလေးနဲ့ပဲလွယ်တကူဖန်တီးလို့ရမယ်နီလန်းလေးကိုကျွန်တော်ကပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရေးကြီးဆုံးကတော့ PSware application လေးရှိဖို့လိုပါတယ်မရှိသေးရင်ကျွန်တော်တို့ Play Store
ကျခုဆိုရင်ကျွန်တော်တို့ကကိုပိုင်ကာတွန်းလေးကိုလည်းလည်းကိုကိုနဲ့ဖန်တီးလို့ပြီးပြီပေါ့နော်အဲ့တော့ကျွန်တော်ပြသွားတဲ့နီလန်းလေးကိုနားလည်မယ်လို့ကျွန်တော်ကယုံကြည်ပါတယ်အဲ့ဒါကြဲလို့နားမလဲအချက်လေးရှိရင်ကျွန်တော်ရဲ့ကောမအောင်ပါဝင်ယူလို့ရပါတယ်ခင်ဗျကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်